တောကကင်ဝေးစွာနဲ့ဘဝကိုအကောင်းဆုံးရှင်သန်လိုက်ပါဘဝဆိုတာတကယ်တော့ရာသီဥတုတစ်ခုလိုပါပဲအမြဲတမ်းတာယာမနေနိုင်သလိုအမြဲတမ်းလဲဆိုးရွားမနေနိုင်ပါဘူးနေတာတဲ့နေ့ကလေးရှိသလိုမိုးအုံတဲ့အခါနဲ့မိုးရွာတဲ့အခါတွေလည်းရှိမှာပါအရာရာဟာမတီမကိန်နဲ့အမြဲတမ်းပြောင်းလဲနေတတ်တာတဘာဝပဲမဟုတ်လားအရာရာဟာခဏတာအခက်အတန့်တွေပါပဲလောကကြီးရဲ့တဘာဝပန်းချီကာချက်ကိုကြည့်ဖို့တင့်ရဲ့မျက်လုံးတွေကိုတောကတွေနဲ့ဖုံးကွယ်မထားပါနဲ့ခံနိုင်ရင်ရှိဖို့ကိုအငဲအားပေးပါတင်စိတ်ဖြတ်အားငယ်လာတဲ့အခါကောင်းကင်ကြီးကိုမော့ကြည့်လိုက်ပါကောင်းကင်ဟာကြည်လင်တဲ့အခါရှိသလိုမကြည်လင်တဲ့အခါလည်းရှိတတ်တာမို့ဘဝကိုလည်းဒီလိုပဲလက်ခံလိုက်ပါဘာအတွက်မှစိတ်ဖြတ်အားငယ်မနေပါနဲ့ဘဝမှာတတိရှိရှင်တန်ဖို့လိုအပ်ပါတယ်တတိမရှိရင်တော့ဟိုဟာကြောက်ဒီဟာကြောက်နဲ့ပီပီတတရှင်တန်ခွင့်ရမှာမဟုတ်ပါဘူးမနေ့ကဘာဖြစ်ခဲ့လဲဆိုတာပြန်မတွေးပါနဲ့မနေ့ပြန်ဘာဖြစ်မလဲဆိုတာကိုလေကြိုပြီးမစိုးရိမ်ပါနဲ့ဒီနေ့ဒီအချိန်ကိုသာအကောင်းဆုံးရှင်တန်ပါနေရတဲ့ခဏမှာကိုကျေနပ်နေမှသာရလာတဲ့ဘဝကနေတာထိုင်တာရှိမှာပါကိုလည်းအဖြစ်မတင်ပါနဲ့သူတစ်ပါးကိုလည်းအဖြစ်မပြောပါနဲ့အတက်နိုင်ဆုံးနဲ့အကောင်းဆုံးကြိုးစားပြီးရှင်သန်နေထိုင်ပါလောကအကျိုးကိုတည်ပိုးနိုင်ကြပါစေ